ကြောက်အချင်းချုပ်တယ်ဆိုရင်စัจ जा ဆိုတဲ့နေရာမှာစัจ जा ကစင်ဘိုနော်စัจ जा ကထိတ်မှတ်အမှတ်သားဘာအမှတ်သားဆိုတော့အဲ့စัจ जा ကဓမ္မရဲ့အမှတ်သားဓမ္မကဘာတော်ဆိုတော့ဒီစင်ဘိုပဲပြန်ကြည့်ရအမှတ်သားပဲပြန်ကြည့်ဒီအမှတ်သားကပနဲ့ပနကန်ရှိအောင်ဆို၄ခန်းရှိတယ်။ဒါကြောင့်သစ္စာ၄ပါး။အရာရာကိုတရားနဲ့မြင်ရကြည့်ရတယ်။အရာရာကိုဒီရှုထောင့်၄ခုကနေကြည့်တဲ့ခါကျမှအမြင်မှန်နဲ့ကြည့်ရရောက်တယ်။ပြဿနာရှိတယ်၊ပြဿနာကြောင့်ရင်းရှိတယ်၊ပြဿနာကုံဆုံးတယ်၊ပြဿနာဖြေရှင်းပုံရှိတယ်။ကိုမတိသေးတဲ့အဖြေတော်မှလည်းကွတ်ဒီလိုယုံကြည်တာတာကဘယ်ဘက်ဆုံးထောင်းဆုံးကြည့်တယ်ဘယ်သူမြင်မြင်မမြင်မြင်ဒီအမှန်လေးကိုအတူတူရှိနေတယ်တူရှိဒီအမှန်လေးခုကိုမြင်ဖို့အတွက်ကြတော့ဘယ်လမ်းဝင်ရှောက်ရအောင်ဆိုတော့ဒီစက်ချာကိုရှောက်ရတယ်အကန့်ရှစ်ခန့်ရှိတဲ့စက်ချာဒီစက်ချာကိုတော့အလက်လက်နှမ်းစင်လို့ခေါ်တယ်လည်းလည်းနန်းစင်ကိုခေါ်တယ်။သူကိုမက်ကင်ရှစ်ဖာလို့လည်းခေါ်တယ်။ယောက်လေးဆိုရင်မှန်တရားရှစ်ဆိုရင်နန်းစင်ဆနစ်ကြတော့ဘယ်နဲ့ရအောင်ဆိုတော့ဒီမှန်တရား၄ခုကိုတည်တဲ့နေရာမှာတခုတခုကိုတည်ရင်သူကအဆင့်၃ဆင့်ရှိတယ်။အဆင့်၃ဆင့်ရှိတယ်။ပထမတည်တာကဘာဆိုဘာမှန်းတည်တာဒုတိယတိတာကဘာလို့ရမယ်ဆိုတဲ့အတိအတတိယလောက်တာကတတိယတိတာက verify ကလောက်ပြီးတဲ့ဟာအကျိုးသက်မှုရှိသလား verify လောက်တာတိယကပြဿနာပြဿနာဘက်ကဘာလို့ရမှာတော့တိရမယ်နာပြဿနာနားလဲရမှာပေါ့ပြဿနာဟုတ်တောင်းဆိုမျိုးဆိုနားလဲရပြဿနာကိုနားလည်ပြီလားနားမလည်သေးဘူးလားဆိုတော့ဘယ်လိုလုပ်ပြီးတော့ verify တော့ဘယ်လိုလုပ်ပြီးတော့ဟောဆန်းစစ်ပြီးတော့တည်နိုင်တယ်ဘယ်လိုလုပ်ဆန်းတည်နိုင်စက်ဒီပြဿနာရှိနေသေးရင်ဒီပြဿနာကိုကတောင်းဆိုနားမလည်သေးဘူးအရင်တော့ဟုတ်တချို့ယောဂလက္ခဏာဒီပြီးခဲ့တဲ့30 40တောင်ကလူတွေမတည်သေးဘူးတဘောဖြင့်ဒီပြီးယောဂဆိုပါတော့ဒီမတည့်ရခါကျတော့သူ့အချောင်းကိုကောင်းမတည့်ရခါကျတော့ကုလို့မရအောင်သူ့အချောင်းကိုကောင်းအောင်တည့်ရခါကျတော့ဘာလို့လဲသူ့ကိုအမြင့်ပြတ်အောင်မလုပ်နိုင်ဒါကြောင့်ဒီဒီဗီယောဂါနဲ့ပတ်သက်ပြီးတော့ဘုန်းတော်လူလောကကြီးရဲ့ဒီလူလောကထဲမှာရှိတဲ့ဆေးပညာဒီအသိဉာဏ်အပြည့်စုံနဲ့မပြည့်စုံဘူးလားဘယ်လို verify လုပ်တော့အဲ့ဒီဒီပြီးဆိုတဲ့ဒုက္ခငြိမ်းနေမငြိမ်းနေအဲ့ဒါလူမျိုးရေးလောကမှာလည်း social theory တွေအများကြီးအဲ့ဒီ social theory တွေခု social theory တွေရှိတော့ရှိတယ်ဆိုရင်သူကပါလောက်တာတော့သူပြဿနာတစ်ခုတစ်ခုကိုလက်ခံပြီးတော့အဲ့ပြဿနာဖြေရှင်းဖို့အတွက်ကပြဿနာရှိတယ်ဆိုတော့သူကလက်ခံတယ်ဒုက္ခလက္ခဏာအဲ့ပြဿနာကိုဆက်ပြီးတော့လေ့လာ research လုပ်တယ်လုပ်တဲ့ခါကျတော့သူတို့ရလာတဲ့ data တွေသူတို့ရလာတဲ့ဘုဒ္ဓဓာတ်တွေအချက်လက်တွေသူလာပြီးတော့တင်ပြတယ်အဲ့ဒီဟာပြည့်စုံပြီလားမပြည့်စုံလားသူတို့နားလည်မှုက comprehensive ပြီလားမဖြစ်ဘူးလားဘယ်လိုဟုတ်ဒီပြဿနာနဲ့ပတ်သက်ပြီးတော့ဘယ်လိုဖြေရှင်းရမလဲသူတို့လာတင်ပြတယ် how to knowledge of how knowledge of what knowledge of how ဒီ knowledge of how ကဒီ know how ကပြည့်စုံမှုပြည့်စုံဘယ်လိုလုပ်သိရောအဲ့ဒါ very fine လောက်မှာအဲ့ပြဿနာရှိသေးလားသူတို့ဖြေရှင်းတာ is a practical verification လူတယောက်က
ပြည့်စုံတာဒီဒီအကြောင်းအရာတစ်ခုလာပြီးတော့ဟောရဆိုပါတယ်ပြဿနာဒီလိုပြဿနာရှိတယ်လူငယ်ခြားမှာဒီလိုပြဿနာရှိတယ်ဒီလိုဖြေရှင်းရမယ်ဒီလိုပြဿနာရှိတယ်အဲ့ဒါကပြဿနာကိုအတိအမှတ်ကြည့်တာဒီလိုဖြေရှင်းရမယ်အဲ့ဒါက how to deal with that နခုသူပြောတဲ့အတိုင်းလှုပ်ကြည့်ရင်အဲ့ဒီပြဿနာမပြေလဲလားမပြေလားပြေလဲတယ်ဆိုရင်တော့အဲ့ဒါ very fine မှန်တယ်ဗျ very fine လို့ရတယ်ဒီစာ၄ပါးစလုံးမှာအဲ့ဒီအဆင့်တုံးဆင့်ရှိအကြောင်းရင်းကဒီပြဿနာဒီဒီကဒီအဲ့မြတ်ဆန္ဒအကြောင်းကြီးဒီဟာဆိုပြီးတော့ this is the problem so you can make a statement and is knowledge of statement အဲ့ဟာကတခုအဲ့ဒီ knowledge တကယ်ရှိတယ်ဆိုရင်တော့ဘယ်လို manage လုပ်ရမလဲ what to do with that အဲ့ဒီ knowledge ပါတွဲရမယ်မတွဲဘူးဒီမှာနေရနေဆိုရင်ဒါ theoretical ဖြစ်နေ practical မပါဘူး now အဲ့ဒီ practical ဖြစ်တဲ့ဆိုတဲ့ဟာသူကတကယ်ဟိုအကျိုးတိုင်မှုရှိလားဒါမှသူကသူဒီလိုပဲသူယူဆိုင်တူလားတင်ပြတာလားအမှန်တရားနဲ့စီလျာမှုရှိလားတကယ်အထုံးပြုတဲ့နေရာမှာဒုက္ခတကယ်ငြင်းရလားပြဿနာတကယ်ဖြေရှင်းနိုင်လား verify လုပ်နေတီဘီဟိုဖြစ်စေတဲ့ယောဂအကြောင်းရင်းတွေငှက်ပြဖြစ်စေတဲ့အကြောင်းရင်းအခုကုန်တည့်ခါကျတော့ယူရိုမချင်းမရှိဘူးငှက်ပြမရှိဘူးအရင်ကငှက်ပြရှိတယ်ငှက်ပြရှိအတူအကြောင်းဒီဒါငှက်ဒါကငှက်ပြအဲ့ငှက်ပြဘယ်နေပေါ်လာလဲဒါငှက်ပြအဲ့ငှက်ပြအကြောင်းကိုသိရမယ်အဲ့အကြောင်းသိပြီလား verify ဖိုင်လောက်တော့ယူရိုမှာငှက်ပြရှိသေးတယ်အဲ့တော့ငှက်ပြရဲ့အကြောင်းရင်းကဒီဟာမှဒီချင်းနေဒီဟာလေးအကြောင်းရင်းသူအကြောင်းရင်းဒါနဲ့ပတ်သက်ပြီးဘလော့မှာတော့အတန်းအဲ့ဒီချင်းလေးပေါက်ပွားစေတဲ့ညစ်ကြေးတွေမရှိအောင်အဲ့ဒါတွေကိုဟိုကောက်ဟိုနေပြစ်ပြီးဟိုဖြည့်ရှင်းရမယ်အဲ့လိုဖြည့်ရှင်းခြင်းဖြင့်ဒီငှက်ပြားဖြစ်စေတဲ့အကြောင်းအရာတွေအကြောင်းရင်းတွေတကယ်ပြောက်သွားတယ်ပြောက်မပြောက်အဲ့ဒါငှက်ပြားပြောက်မပြောက်အဲ့ဒါပြန်ကြည့်ရမယ်ချင်းနေပြောင်းအဲ့ဒါပြန်အဲ့ကြောင့်တစ္ဆာတစ်ခုတစ်ခုမှာအဆင့်၃ဆင့်ရှိတယ်။ဘာလဲဆိုတော့တည်တယ်အတည်။ဘာလို့အမယ်ဆိုတော့တည်တယ်အတည်။လှုပ်ပြီးတော့အဲ့ဒါကိုပြန်ဆန်းစစ်နိုင်တဲ့အတည်။ဘာလဲဆိုတော့တည်တဲ့အတည်ကိုပါဠိလိုတစ္ဆာဉာဏ်လို့ခေါ်တယ်။တိစ္ဆာဆိုတာအမှန်ကိုမှန်တယ်ဉာဏ်ဆိုတာသိတယ်အမှန်ကိုမှန်တိုင်းသိတယ်ဒုတိယဟာကကိစ္စဉာဏ်ကိစ္စဆိုတာကဘာလို့ ਆ ဘာလို့ ਆ မယ်ဆိုတော့သိတယ်တတိယဆိုတော့ကတဉာဏ်ကတလှုပ်ပြီးပြီ verify လုပ်နိုင်ဒီတော့မေခွန်းတို့ကပရိညာဉ်ပရိညာတံဘယ်လို့ခွာကြံပရိညာဉ်ကဘာလို့ ਆ မယ်ဆိုတော့ပြောတယ်ပရိညာတံက verify လုပ်တယ်လှုပ်ပြီးပြီပရိညာဏ်ကကိစ္စဉာဏ်ပရိညာတံကကတဉာဏ်ကတဉာဏ်နံပါတ်3ဘယ်ဟာက destination လို့အဲ့ဒါကိုသိတယ်တချို့က destination ဆိုတာကပြမိုင်းနဲ့ပြန်ပြီးတော့ပေါင်းစည်းတာဒီအနိုင်ဖြစ်တာတဲ့တချို့ကလည်းတချို့ဘာသာတရားမဟုတ်ဒီဘဝမှာစီးစဲ့နေခံစားသိပြီးပြီးရောပဲဒါကရွချက်တချို့ခြားတော့မဟုတ်ဘူးဖန်ဆင်းရှင်ဘုရားသခင်နဲ့ပြန်ပြီးတော့တွေ့ဖို့ဒါကသူတို့ရဲ့ဒီ destination သူတို့ရဲ့ဘန်တိုင်ဒီဘုရားကပြောအမှန်ရှိတဲ့ဘန်တိုင်က here and now ဒီမှာတယ်
ဒီ negative emotion တွေဖြစ်တဲ့ addiction တွေဆွေလန်တတ်မှမှုတွေနောက်ပြီးတော့ထောသားတွေမနာလိုမှုတွေမှန်ကမှန်နေမသိတဲ့အရာတွေအဲ့ဒီ negative emotion တွေအားလုံးဒီမှာတွင်ဖယ်ရှားနိုင်ဖို့ကရွေးချက်ဖြစ်တယ်ဖယ်ရှားနိုင်ပြီဆိုရင်လူဘဝကိုကိုနေရတာကမိနစ်တိုင်းစက္ကန့်တိုင်းဘာမှအနှောက်အယှက်မရှိဘဲနဲ့ကိုယ်နေနိုင်တယ် You can live your full life ဒီတော့ဒါအဲ့ဒီဟာရောက်အဲ့ဒီဟာ ਨੇ ပတ်တော့ဘာလို့မှာတော့ဆိုတော့သူ့ရောက်အောင်လဲတိပဲဆိုင်ဆိုင်ရောက်အောင်တိပဲဆိုင်ဆိုင်ရောက်တကယ်ရောက်ပြီလားမရောက်ဘူးလားကိုယ်ထဲမှာဒုက္ခရှိသေးလားမရှိသေးဘူးလားခင်နောက်ဆုံးရတော့ဟွာဒီမက်ကဒီဒီမက်ကင်းရှစ်ပါတကယ်လောမဲ့ဟာဘာလောမှာတော့တချို့က prayer ဆုတောင်းရမယ်တချို့ကမီးဘူးဆိုရမယ်ရစ်ဘူးဆိုရဟာလေဒီဘူးဆိုရမယ်တချို့ကြတော့ဒိဋ္ဌိဆံနဲ့တက်ပြီးတော့ပူဆိုရမယ်ဤအမျိုးမျိုး prescribe လုပ်ကြတယ်မြတ်စွာဘုရားကတော့ဒီ quality 6ခုမိမိရဲ့တဏ္ဍာမှာရအောင်လုပ်ပါဟာလို့ဒီဟာကလမ်းစဉ်ဒီလမ်းစဉ်နဲ့ပတ်သက်ပြီးတော့ကိုယ်ကပွားများမယ်ဘာလို့လဲပွားများပွားများဖြစ်လို့မပွားများသေးဘူးလားဆိုတော့ကိုယ့်ရဲ့တရားမှာဒီ6ခုရှိပြီလားအလုပ်လုပ်ပြီလားညီလူညီမြအလုပ်လုပ်ပြီလားအဲ့ဟော verify လုပ်ဖို့အတွက်ကိုယ်ကဘာလုပ်လဲဒီထဲမှာဒုက္ခရှိသေးလားကကြတဲ့ဆိုရင်စိတ်တို့သေးလားဒီဟာကကိုယ့် Facebook မှာ likeလာပြီးတော့မနေတဲ့ခါကျတော့စိတ်ညစ်သေးလားဒါတွေကြည့်ရအဲကြည့်ချင်းဩငါမက်ကင်ရှိပါတယ်မှာဘယ်ဟာလဲလို့နေပြီဆန်းစစ်နိုင်တယ်တဲ့ verify လုပ်ဒါကြောင့်သစ္စာ၄ပါးတစ်ခုတစ်ခုစီမှာဒုက္ခသစ္စာညာကိစ္စနဲ့ကတ္တညာဘာဆိုဘာမှန်သိတယ်ဘာလို့အမယ်ဆိုတာသိတယ်လုပ်ပြီးတော့ပြီးပြည့်စုံပြီလားအဲ့တော့ပြန်ပြီးတော့ verify လုပ်နိုင်တယ်ဆန်းစစ်နိုင်စင်တုံးစင်အဲ့တော့တိစ္ဆာလေးပါစင်တုံးစင်ဆိုတော့ဘာဖြစ်သွားတော့12ခုဖြစ်သွားတယ်မဲ့ညာရတဲ့ဘုံညာရဆိုတော့ဒီ12ခုမိမိရဲ့တဏ္ဍာမှာဖြစ်လာတာကိုပြောတယ်ဘယ်တရားကိုဘယ်ရိတ်တာကိုဘယ်သွားဘယ်နီးနဲ့ဘယ်ထိုင်ထိုင်ဘယ်ရှုနေဘယ်မှတ်ရရှိလာတဲ့ quality ကဒီ quality တွေပဲဒီ2ဒီ2ဒီ2ရလာလဲဆိုရင်ဒီ2ရလာဆိုဒုက္ခကိုလည်းတည်တယ်တမှုတရားကိုလည်းပဲပယ်တယ်ဣရောနာလည်းဆိုက်ရောက်တယ်မက္ခလည်းပဲပွားပြီးသားဖြစ်တယ်ဒီ4ခုတိပယ်ဆိုင်ပွားပြဿနာကိုကောင်းအောင်နားလည်တဲ့ဟာနဲ့ဒီယောဂရဲ့အကြောင်းရင်းပြဿနာအကြောင်းရင်းကိုဖယ်ရှားတာ ਨੇ နောက်ယောဂပြောက်ခင်းမှုပြဿနာကုံဆုံးမှုအဲ့ကိုရောက်တာ ਨੇ နောက်ပြီးတော့ဒီ solution ဒီဟာကို apply လုပ်တဲ့ဟာဒီဟာကိုဖွားများတာဒီကိစ္စလေးခုသိပယ်ဆိုင်ပွားဒီကိဒီလေးခုကတော့အပြိုင်နဲ့ဖြစ်တယ်တခုတည်းပဲဖြစ်တယ်ဆိုရင်ဒါတကယ်မဖြစ်သေးဘူးဒါကြောင့်ဘာပြောတာတုံးဆိုတော့ကျိုးလေးချောင်းရှိတယ်တဲ့ကျိုးလေးချောင်းတည်တိုင်းအမှန်မှထက်တဲ့ဓာတ်နဲ့ခေါ်လိုက်တာလေးချောင်းစလုံးတပြိုင်နဲ့ပြတ်သွားကိစ္စလေးချက်လို့ပြောတာတိပ
ပဲစိုက်ပွားဆိုတဲ့ကိစ္စလေးချက်ကိုမဲ့ညာနဲ့နော်အထူးဖြစ်ဒီအမြင့်ဆုံးဖြစ်တယ်အရထမဲ့ညာအရထဘုညာနဲ့တခါတည်းခုတ်လိုက်တယ်ကုန်ပြတ်သွားတယ်ပြဿနာလည်းပဲပြိပြိသာဖြစ်သွားတယ်အကြောင်းရင်းလည်းဖဲ့ပြိသာဖြစ်သွားတယ်ဒီမှန်ချက်ပန်းနဲ့လည်းရောက်ပြိသာဖြစ်သွားတယ် solution နဲ့ပဲ complete application လက်တွေ့အသုံးပြုပြီးတာဖြစ်တယ်ဒါဖြင့်ဒီ7ခုရှိရတာဒါတိတာတိတဲ့စัจ जा ဒါကကျင့်တဲ့စัจ जा ဒါကအမှန်တရားတဲ့စัจ जा ဓမ္မစัจ जा ဆိုတော့ဓမ္မဘာပြောတာလဲဓမ္မကဒီနေရာမှာအမှန်တရားကိုပြောတယ်ဒီနေရာမှာရှောက်မဲ့လမ်းကိုပြောတယ်ဒီနေရာမှာခြားတော့ဒီလမ်းကိုရှောက်လို့ရလာတဲ့အတိညာ enlightenment ကိုပြောတယ်ဒါကြောင့်ဓမ္မန္တရဏံကိစ္ဆာမိဆိုတဲ့နေရာမှာသစ္စာ၄ပါးကိုသစ္စာ၄ပါးရဲ့ဒီမြင်ပုံကြည့်ပုံလောကီကိုကြည့်ပုံကိုအတုံးပြပြီးတော့မြင်ရတိုင်းမှာဒီအလေး blind လောက်တဲ့ကြည့်တယ်ဆိုရင်ဓမ္မန္တရဏံကိစ္ဆာမိဖြစ်နေဖြစ်နေဒီတိုင်းမှာမက္ကင်ရှိပါတယ်မှာအဆုတောင်းအဆုနေပုံထိုင်ပုံ ethical development နောက်ပြီးတော့စိတ်တည်ငြိမ်အောင်လုပ်တယ်အဲ psychological development နောက်ပြီးတော့အမြင်မှန်အောင်လုပ်တယ် intelligent development ဒီ development သုံးခုစလုံးကိုပြဿနာတွေ့တယ်တရားတွေကိုစူးစမ်းပြီးတော့ apply လုပ်တယ်ဒီနေရာမှာငါရဲ့အမြင်မှန်ရဲ့လားပြန်ပြီးတော့ဆန်းစစ်ငါရဲ့အတွေးမှန်ရဲ့လားပြန်ဆန်းစစ်ငါပြောဆိုနေတိုင်းမှန်ရဲ့လားငါစိတ်တည်ငြိမ်မှုရှိရဲ့လားဘာဖြစ်တယ်ဆိုတာကိုသူ့ကိုယ်သူပြန်ပြီးတော့ငါစိတ်ကကြီးရှုဆောင်ရှောက်နိုင်တဲ့အနေထားရှိလားအဲ့ဒါကိုကိုပြန်ပြီးတော့ဆန်းစစ်နေတယ်ကမ္မန္တရဏကိစ္စဒီလမ်းကိုရှောက်နေတာအလယ်လက်လမ်းစဉ်ကိုရှောက်နေအလယ်လက်လမ်းစဉ်ဆိုတော့ तू ကဒီလိုခူးပြီးသားခတ်ပြီးသားရောယူသွားဒီလိုဝယ်လို့ရတာမျိုးမဟုတ်အဖေကနေပြီးတော့သာသမီတွေကိုလက်ဆောင်ပေးလို့ရတာမျိုးမဟုတ်အစပိုင်းမှာပြောခဲ့ပြီဘယင်အဖေဖြစ်တဲ့ဘယင်ကတရားကျင့်တယ်ပြည်သူပေါ်မှာတရားမျှတမှုရှိတယ်ပြည်သူတွေကိုစောင့်ရှောက်တယ်ဒါကြောင့်ပြည်သူတွေကသူ့ကြိုက်တယ်သူ့သားကိုအာဏာလွှဲပေးလိုက်တယ်လွှဲပေးတဲ့အခါကျတော့သူ့သားကအဲ့ဒီလူဒီတိုင်းသူပြည်သားတွေပေါ်မှာမျက်မျက်တဆက်ဆံတာမျိုးစောင့်ရှောက်တာမျိုးသူမလုပ်ဘူးသူ့ကိုယ်သူပဲသူက intelligence လုပ်နေတယ်စီစိန်နဲ့မှာမရစ်မှုနေတယ်အဲ့လိုဖြစ်တဲ့ခါကျတော့စัจ जा ရဲ့နာပြောင်းသွားတယ်။ဒီနေ့အပြောမယ်ဆိုရင်ပြည်သူတွေထောက်ခံမှုပြောင်းသွား။တမျက်စောဘုရားကဟိုဒီ political criticism နိုင်ငံရေးအကြောင်းတင်ပြတာလေ။နိုင်ငံရေးဝင်လောက်တာမဟုတ်ဘူး။ဒါပေမဲ့နိုင်ငံရေးလောက်တဲ့နေရာမှာတိုင်းသူပြည်သားတွေရဲ့အကျိုးစီးစီးပွားကိုလှုပ်ဆောင်ပေးရတယ်မလှုပ်ဆောင်ပေးရင်စัจ जा ပြောင်းပါလေဒီစัจ जा ဆိုတာသူကဟွာကိုပြောတာဒါ metaphorical ပြောတာဥပမာဥပမာနဲ့ပြောတာစัจ जा ဆိုတာသူကအာဏာဒီ authority ကိုပြောတာအာဏာစက်ကိုပြောတာဟမ်လူတွေလက်မခံတော့ဘူးဆိုရင်ရေးထားတဲ့ဒီပဲဆန်တန်ဖို့လေကိုရည်ရတာတရားရည်ရမယ်သူတရားတန်ခြင်းမတန်လူတွေလက်ခံတဲ့ခါဆိုသူကတကယ်တန်တယ်ဒီပဆန်အလူတွေလက်ခံမှုပေါ်မှာသူအများကြီးနေဒါကြောင့်မို့လို့လည်းပြည့်စွာဘုရားကဒီအကိညာသုတ်ထံမှာ
တမတဆိုတဲ့စကားလုံးတုံးတာအဲ့ဒါမြတ်စွာဘုရားတုံးတာလေစကားတမတဆိုတော့လူတိုင်းကတင်းရောက်ထားတာတမတဆိုတာ elected by the people by the majority of the people အဲ့လိုပြောတာဒါဒါမော်ဒယ်ရှုထောင့်နေပြီးတော့မြတ်စွာဘုရားနိုင်ငံရေးဝင်လှုပ်ထားမှုမြတ်စွာဘုရားအဲ့ဒါကိုလုံးစွန့်ခဲ့ပြီဒါပေမဲ့တစ်ဖက်ကလည်းပဲဒီတတ္တဝအာလုံးချမ်းမှချမ်းသာဖို့အတွက်ဆိုတာဟုတ်ဘုရားသူ့ရဲ့တာဝန်သူထမ်းဆောင်ပါပြောမယ်ညမှာပြောပါအကြောင်းဓမ္မန္တရဏကိစ္ဆာမိတရားတော်ကိုးကွယ်ဆိုတာတခါစင်တူတော့ရှေ့မှာထိုင်ပြီးတော့ဒီလိုဓမ္မန္တရဏကိစ္ဆာမိဓမ္မန္တကိစ္ဆာမိအဲ့လိုညွတ်တာကိုပြောတာပေါ့အဲ့လိုညွတ်တာကိုယ့်အကိုသတိပေးတာဓမ္မန္တရဏကိစ္ဆာမိဒီသစ္စာလေးပါအမြင်နဲ့နေရာတိုင်းကြည့်ပါမယ်ဓမ္မန္တရဏကိစ္ဆာမိပြဿနာဖြေရှင်းတဲ့နေရာမှာဒီ mechanism ပါ quality တွေနဲ့ဒီအရေးအတွေးတွေကို apply လုပ်ပြီးတော့ဖြေရှင်းပါမယ်ဓမ္မန္တရဏကိစ္ဆာဓမ္မန္တရဏကိစ္ဆာမိဒီသစ္စာလေးပါးကိုအဆင့်၃ဆင့်တစ်ခုတစ်ခုအဆင့်၃ဆင့်ပုံစံမျိုးနဲ့ apply လုပ်ပြီးတော့အတိညာဏ်ဖြစ်ပေါ်အောင်အဲ့ဒီအတိညာဏ်နဲ့ပြဿနာကိုဖြေရှင်းပါမယ်ဒီနေရာချင်းပြန်ပြောမယ်ဆိုရင်ပြောခြုံပြီးတော့ပြောရင်မြတ်စွာဘုရားဒီစัจချအားလုံးရဲ့ focus ကဒုက္ခပဲဒုက္ခကိုတကယ်နားလည်အောင်အဖက်ဖက်ကနားလည်အဘဘကနားလေတဲ့ခါကျတော့စိတ်ထမချအောင်စိတ်ထမချအောင်နေမကဘူးလူအလုံးတို့ဒိဋ္ဌိနာဖြစ်တယ်နာကျင်မှုကနေပြီးတော့ကျင်နာမှုဖြစ်တယ်ဒုက္ခနေပြီးတော့ကယုဏဖြစ်တယ်ဘာဖြစ်လို့ဖြစ်တာလဲဆိုအမြင်မှန်လို့အတွေးမှန်လို့အမြင်မှန်လို့အတွေးမှန်လို့အမြင်မှန်နဲ့အတွေးမှန်ကိုဘာခေါ်တော့ပညာလို့ခေါ်တယ်ဒါကြောင့်မလို့ဟိုတချို့ဆရာတော်ကြီးတရားဟာအချင်းချုပ်တာလေမြတ်စွာဘုရားရဲ့ဂုံတော်ကိုအချင်းချုပ်မယ်ဆိုရင်လည်းမဟာကိယုဏနဲ့မဟာပညာဒီနှစ်ခုဒုက္ခကိုကြီးပြီးတော့ဒုက္ခကိုကောင်းကောင်းနားလည်တဲ့ခါကျတော့ဒုက္ခကသူကမပူလောင်တော့ဘူးဒုက္ခတော့ရှိမြဲရှိစေပဲကိုယ်ဝမဲ့ဟာကိုနေတာပဲဟုတ်တယ်မလားအာမေဟံနာဒါပေမဲ့ तू ကမပူလောင်တော့ဘာဖြစ်လို့တုံးဆိုလို့ဒီဒုက္ခကိုနားလဲနားလဲတာကိုမဟာပညာလို့ခေါ်တယ်မပူလောင်နေမကဘူးကိုယ့်ဟာကိုယ်လည်းပဲခယုဏဖြစ်တယ်သူများလည်းခယုဏဖြစ်တယ်အဲ့ဒီခယုဏကမြတ်စွာဘုရားကိုမြတ်စွာဘုရားရဲ့ဒီသာနာပြုလုပ်ငန်းနဲ့လုပ်တဲ့နေရာမှာအဲ့ဒီမဟာခယုဏက engine ပဲတကယ် engineအင်းဒီပညာကဥဆောင်တယ်ဂေယုဏကတိုက်တွန်းပြီး driving force မေခွန်းတဲ့ဘဝရှိတယ်ပရိညာနဲ့ပရိညာတံဘယ်လိုခွာချတော့ဒါပြောခဲ့ပြီဒီမေခွန်းကိုဘယ်လိုမေးနိုင်တော့ဆိုတော့ပဟာတပန်နဲ့ပဟိနံဘလို့ကွာတော့တာထာဟိုနေ့ကပြောနေတာဓမ္မစက်ချာတယ်မှာပါတဲ့ပါဠိစကားလုံးယူထုံးနေပရိညာနဲ့ပရိညာသံကဒုက္ခသစ္စာနဲ့ပတ်သက်တယ်သမုဒိယသစ္စာနဲ့ပတ်သက်တာကပဟာတပန်နဲ့ပဟိနံနိရောဓသစ္စာနဲ့ပတ်သက်တာကသစ္ဆိကတပန်နဲ့သစ္ဆိကတံနိရောဓအတိမက္ခသစ္စာနဲ့ပတ်သက်တာကဘဝေတပန်နဲ့ဘဝိတံဘလို့ကွာချတော့You can ask the same question. Parinyanga balawa me so bilo ti. Tatwa kaisa nyan po. The knowledge of knowing what to do. Parinyadanga lou pi bi la ma lou de u la sa a da ko verify lou ne. Iya ga tu ye context ga dukkha tisa so parinyan shu daw paung so
นาเลยอ่ะเนี่ยเดี๋ยวดุขะก็ชื่อรองพ้องสงฆ์นาเลยนัมเบอร์1เมกุอัตตกิลมทานุโยกเตยาไทม์มาไปใต้ฐานที่โกกูญินญินเซนในติจินะเมษวพยาก็ตะคาระคา ไซซ์ซามซาวตะคาระคาจ่าเลยไปเล่แท้มาจ่าละได้อธิเราไปซ่าတော့တယ်ตะคาระคาจ่าတော့လည်းပဲဒီเทมินทิซิเราไปซ่าတော့တယ်ตะคาระคาจ่าတော့လည်းပဲအသက်ရှူတာကမှနည်းအောင့်ထားတာလေးရှိတယ်အဲ့လိုလုတ်တာအတ္တကိလေသာနှုတ်ရောက်ကဒါတော့မြတ်စွာဘုရားကျင့်ခဲ့တဲ့ဟာပေါ့အဲ့ဒီဟာပယ်ပြီးတော့မြတ်စွာဘုရားအလဲလက်လန်းစင်ကိုကျင့်တယ် จีนเนี่ยมาเสวยท้าเสียเข้าน่ะครับบริเวณออกมาเนี่ยสอพระผ่าผ่าตะนี้ท่านชาง่ายตุยดิคั้นชอกจึงคั้นชอกง่ายอายุดิโจจึงโจเจม่วนเจม่วนพุทธะไม่ผิดเต็นตัตมิยะเนี่ยไม่ยะเต็นครับไม่ทับอัตตกิลมทานนิยกะผิดอ่ะครับไม่ผิด ဘာလို့မဖြစ်တယ်ဆိုအတ္တကိလမထံမျိုးကကိုယ့်ကိုနှိစက်တယ်ဆိုတဲ့နေရာမှာဒီအကြိုက်ထိုင်တယ်ဆိုတာဒါကရကံမနောကံပါတယ်အထူးဖြင့်မိမိရဲ့အယူဆနာအစာမစားဘဲနဲ့ကိုယ့်ကိုညှိစက်ဆိုတဲ့နေရာမျိုးဆိုဖျားကအဲ့အချိန်မှာမာယွန်းတဲ့အယူဆလည်းရှိတယ်ဂျိန်းနီဇင်ကိုဒါအဲ့အချိန်မှာတော့မျိုးဆိုဖျားမဖြစ်သေးဘူးပေါ့နော် ไม่ผิดเตียวแต่เจนิซึมที่อินเดียนั่นมานามแห่งจีเดนิกันนะนาดาพุทธะตรุเยอายุไอ้อายุทันจิ้นပြီးတော့ซုံးနေကြည့်ခြင်းပြီးတော့အဲ့ဒီอายุทันจิ้นเนี่ยဆိုတော့ตรุเย เนาะอิทคัมซัสอะแพ็คเกจตรุมาบิลีฟซิสเต็มเลยပါတယ်ပရက်တစ်လည်းပါတယ်ယုံကြည်မှုပါတယ်ခြင်းစင်ပါတယ် ယုံကြည်မှုထဲမှာသူတို့ကဇီဝဆိုတယ်ထာဝရတည်ရှိတဲ့ဇီဝကိုယုံတယ်အနေစာမျိုးဒုက္ခတို့သူတို့ကယုံတယ်ဒါပေမဲ့သူတို့မြင်တဲ့ဒုက္ခကတော့ပရိညာယံပရိဆိုတဲ့အခက်တည်းအဖက်ဖက်က ရှူတော်ပေါင်းဆိုရင်မြင်တာမျိုးနားလဲတာမျိုးမဟုတ်သေးဘူး။ဒါဆိုတော့ဒုက္ခကိုလက်ခံပြီးတော့အနေစာလက်မခံတဲ့အခါဆိုတော့ဒုက္ခကိုအကုန်လုံးလက်မခံဘူး။ဒုက္ခကိုပရိညာအလုံးစုံနားလဲဆိုတာကဒုက္ခကိုအနေစာနဲ့ဒုက္ခနဲ့ပေါင်းပြီးတော့နားလဲတာဖြစ်မှာ။အဲ့တော့ဟိုတဲ့နေမှာအနိကန္နနာရဘောဓာတ်တွေအယူထဲမှာကသူကအနတ္တမှဆိုအတ္တ ไอ้อัตตะโหยောက်ဖို့အတွက်တည်မြဲတဲ့အတ္တတည်မြဲတယ်အနေစာမဟုတ်တော့ဘူးအတ္တဆိုတာတဲ့အနေစာဒုက္ခနတ္တထဲမှာတို့ကဒုက္ခတစ်ခုပဲဖုံးလို့နေသူတယ်မတူတဲ့နေရာမှာလည်းပဲဟိုဟို simple mathematics ဒီယုတ်တင်ချာနဲ့တွေ့တဲ့ဆိုရင်တော့ဒုက္ခဒုက္ခသုံးပုံထဲမှာတို့တဖုံနောက်ပဲဖုံးနေသူတယ်ပေါ့ခန္ဓာကိုဖြစ်တဲ့ဒုက္ခဒါဟုတ်ပဲတို့ကယေ အဲ့တော့မြတ်စွာဘုရားကတဏိဋ္ဌာန်ချပြီးတော့ဘောရိပင်အောက်မှာဘယ်လိုဖြစ်ဖြစ်တရားမရမခြင်းမထဘူးဆိုပြီးတော့အတ္တကိလမထံမျိုးယောဂမိမိကိုညင်ပန်းရမရဘူး။နံပါတ်၁အကျင့်ကြံလာတဲ့ဓမ္မရိအင်အားကဒီတညလုံးမဟုတ်နဲ့24နိုင်ထိုင်နိုင်တဲ့အနေထားမှာမြတ်စွာဘုရားကသူ့အခြေခံသူ့လုတ်တာ ခန္ဓာကိုယ်နည်းနည်းလည်းပဲပြန်ပြီးတော့ဆုံးဖုံးတဲ့ခါကျတော့ဘာဖြစ်အာရှိအဲ့တော့ခန္ဓာကိုယ်အင်အားစိတ်အင်အားတည်ထောင်ပြီးမှအဲ့ဒီတဏိဋ္ဌာန်ချလဲဆင့်ကိုရတယ်ဒါကဒီဘဝမှာရင်ပြောတာလေဒီဘဝဆက်ဆက်ကပါရမီကိုထက်တွေ့မယ်ဆိုရင်ဒါဟုတ်တညလုံးတရားထိုင်ဆိုရင်ဒါဟုတ်
ဘုဒ္ဓဖြစ်မဲ့ပုဂ္ဂိုလ်အတွက်ကအတ္တကိလေသာလောက်ခံနေဖြစ်ကုန်တယ်။တခါမှတရားမထိုင်ဘူးဒီနေ့ရိတ်တာရောက်လာတဲ့လူတခါတည်းတခါသောခတ်ပြီးတော့တညလုံးထိုင်မဖြစ်လို့အတ္တကိလေသာမျိုးကဖြစ်မှာပေါ့။ဟုတ်တယ်မလား။အဲ့တော့ဓမ္မစကြာရံဟာဒီ 念三十八，第二念三遍，或者看嘛，三空五大法的，念那五大法的，边念五大法的，为啥五大法的，阿罗汉大法的，哎的，expression，哎的，普遍是哪些的？三的正法，三的正法，八的不一样了，三空五大法的，念是不一样。 ညာနံပညာဝိဇ္ဇာကဝဟရတရားအတူဖြင့်မြန်မာလိုအသုံးပြုရညာမှာသူကတူသွားတယ်ဘုံဘုံကပါဠိကိုမိခင်ဘာသာနဲ့သုံးတယ်လို့မဟုတ်တဲ့ခါကျတော့ဟိုတသက်လုံးနှိပါဒီပါဠိဘာသာနဲ့ဒီပါဠိဘာသာလေ့လာရဲဆိုပေမဲ့သူ origin ကဘာပြောမယ်ဆိုတာအဲ့ဒါကိုမသိဘူးအတိအကျမသိဘူးမသိပြီမှဒီဟာဘုံဘုံကအရင် စေဝင်သားစေဝင်သားလို့ဟိုဆရာတော်ကြီးတွေရေးတဲ့ဟာတွေပြတ်လိုက်ဖတ်တယ်နောက်ပြီးတော့ပါဠိစကားအသုံးပြုတဲ့ပါဠိစကားမိမိဘာသာထဲမှာအသုံးပြုတဲ့မြန်မာပြည်တို့ထိုင်းတို့နော်အင်ဒိုနီးရှားတို့ထရီလင်းငါတို့အဲ့နိုင်ငံတွေပေါ့နော်ရောက်ခွေးနိုင်ငံတွေထဲမှာဒါလေးတွေကိုလည်းပြတိထားပြီးကြည့်နောက်ပိုင်းတော့ဘုံဘုံကဘယ်လိုယူဆတော့ဆိုတော့ညာနံပညာဝိဇ္ဇာဒါတွေအတိညာနေ ဒီသုံးခုဆိုတာအတိညာအတိညာဘုံဘုံအယူဆမပြောခင်မှာတချို့အယူဆဘာလို့ပြောဆိုတော့ညာနံဆိုတာတဲ့ကိစ္စညာကိုပြောတာဘာလို့မယ်ဆိုလို့အတိတယ်ဟာတယ်ဝိဇ္ဇာဆိုတာကတော့လှုပ်ပြီးဘယ်လိုမလှုပ်ဘယ်လိုအောင်မြင်မလားမအောင်မြင်သေးဘူးလားအဲ့တော့ verify လို့ကတညာပြောတာလေဘုံဘုံတင်တာအဲ့ဒါတော့ယုတ်တိတိတ်မရှိဘူးလို့ပြောတယ် ဒီစာဝစာတိုင်းဖတ်တယ်ဆိုရင်တိတ်မရှိဘူး။ဘာလို့မရှိအောင်ဆိုတော့ဒီ၁၂ခုထဲမှာကိစ္စညာ၄ခုပါတယ်။ဟောဒီစာညာ၄ခုပါတယ်။ကိစ္စညာ၄ခုပါတယ်။ကထညာ၄ခုပါတယ်။တကယ်လို့ညာနံကကိစ္စညာတွဲပဲဆိုရင်က၄ချိန်ပဲပြောရမယ်။၄ချိန်ပဲတော့။နောက်ပြီးတော့ပညာက ကိစ္စညာနဲ့ပတ်သက်ရဆိုရင်လည်းသူကလေးချိန်မဲ့တော့ကတ္တညာကကတ္တညာဒီ verifying ability အဲ့ဒီပြန်ပြီးတော့ဆန်းစစ်တတ်တဲ့အတိညာကဝိဇ္ဇာဆိုရင်ဒီဝိဇ္ဇာဆိုတဲ့ဟာလည်းသူက၄ချိန်ပဲပြတယ် verify လောက်တာ၄နေရာပဲရှိတယ်အဲ့လိုမဟုတ်ဘူး ညာနံပညာဝိဇ္ဇာဥဒ္ဓပါတိ၁၂ကျေတယ်မှာဆိုတာဒါအတ္တမစက်ကြာယူဖူးတဲ့လူတိုင်းအလို့ရလူတိုင်းဆက်ပါဤတံဒုက္ခအရိယဒေသန္တိမေဘိကဝေဘုဗ္ဗေအနန္တုတုတ်တေတုထံဟေတုစေခုံဥဒ္ဓပါတိညာနံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအလောဥဒ္ဓပါတိတိစာပိုက်ကသစ္စာညာတခုထပ်ပြောတာသစ္စာညာတခုတည်းပြောပေမဲ့အဲ့မှာ ညာနံဥဒ္ဓပါတိပါတယ်ပညာဥဒ္ဓပါတိပါတယ်ဝိဇ္ဇာဥဒ္ဓပါတိပါတယ်နောက်တစ်ပိုက်ကတန်ခောပဏိတံဒုက္ခအရိယသစ္စာပရိညေဟံတိမေဘေကဝေဘုဗ္ဗေအနန္တုတုတ်ထေတုထံမိတိစိုက်ခုံဥဒ္ဓပါတိညာနံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကရာကိစ္စညာကိုပြောနေတာဒါပေမဲ့ညာနံပညာဝိဇ္ဇာတုံးခုစလုံးပြတ်တုံးဒါကြောင့်မလို့ ဒီညာနံပညာဝေဒီသုံးခုစလုံးကိုကိစ္စနတိစညာကိစ္စခဋ္ဌညာအဲ့လိုခွဲပြီးတော့ apply လုပ်တာတော့ဟို textual analysis အနေနဲ့အဲ့လိုဆန်းစစ်မယ်ဆိုရင်တော့တည်ယုတ်တိမရှိဘူးလို့ပုံမှန်ထင်အခုဖုံးဖုံးရဲ့အမြင်ပြောကြမယ် ဒါလည်းပဲဟုတ်ချင်မှာဟုတ်မယ်ဟုတ်ချင်လည်းဟုတ်မယ်ဒါတော့မှန်ပြောတာပေါ့အမှန်ရှာနေတော့ဆိုတော့လေညာနံဆိုတာ
ဒီအခုခေတ်စကားနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်အနေရတဲ့အသိဉာဏ်နဲ့စဉ်းစားကြည့်တာပေါ့ဉာဏ်ဉ်ဆိုတာကအထွေထွေဘုဒ္ဓတာကိုပြောတာဒုက္ခနဲ့ပတ်သက်ပြီးတော့အထွေထွေဘုဒ္ဓတာပြောပြောပြန်တာကဇာတိပိဒုက္ခဆရာပြီးတော့ဖြာတိပိဒုက္ခအဲ့ဒါမျိုးဟုတ်တယ်မလားပညာဥဒ္ဓပါတိပညာကသူကဆုံးဖြတ်နိုင်တယ်ဆုံးဖြတ်နိုင်တယ်ဝိဇ္ဇာဥဒ္ဓပါတိဝိဇ္ဇာဆိုတာကပြန်ပြီးတော့ဝိဇ္ဇာဆိုတာကဒီအကြောင်းအရာတစ်ခုကိုလေးလေးနက်နက်အကြည့်နိုင်တယ်ဉာဏဥဒ္ဓပါတိကအကျယ်ကြည့်နိုင်တယ်ပေါ့ general knowledge ဆိုတော့ဝိဇ္ဇာကလေးလေးနက်နက်တစ်ခုတည်းကို focus လုပ်တယ်ပေါ့ deep လုပ်တယ်ပေါ့အော်ဒီလိုထင်တာပြောတာပေါ့ဘယ်ထင်လဲဒီထက်ကောင်းတဲ့အဖြေတွေ့နေပြောကြအောင်အဲ့လိုဖြစ်ရင်အာလောကဥဒ္ဓပါတိတိစ္ဆာ၄ပါးကိုဒီဒီခုအချက်၃ချက်စီအကုန်လုံး၁၂ချက်နဲ့တည်တယ်ဆိုရင်အာလောကဥဒ္ဓပါတိလင်းအောင်ပွင့်ပြီးအလင်းအောင်ရအမောင်းထဲမှာမဟုတ်တော့ခရအောင်ကအရက်ဒီအပိုင်းခွန်တော့ကပြောသွားတာစိတ်ညစ်တော့အရက်တောက်တယ်ဆိုတော့ तू อ่ะ तू စိတ်ညစ်တာဘာကြောင့်စိတ်ညစ်လဲဆိုတော့ तू မသိဘူးအမောင်းထဲရောက်နေတကယ်လို့စိတ်ညစ်တာနဲ့ပတ်သက်ပြီးတော့ तू အလင်းထဲမှာရှိနေဆိုရင်ဘာဆိုဘာမှန်းသိတယ်ခါခဏနာသိတယ်အဖြေမဟုတ်တဲ့အရာကိုအဖြေထင်ပြီးတော့ तूလိုက်လို့စရမလို့အဖြေမဟုတ်တဲ့အရက်ကိုအဖြေထင်ပြီးတော့သူ apply လုပ်ဖို့မလိုအပ်ဘူးပေါ့နောက်တကူတရားထိုင်ရာတွင်တဲ့စာတက်ဖြစ်တရားထိုင်ခြင်းနဲ့စာမတက်ပဲတရားထိုင်ခြင်းခွာချမှုတဲ့ဘယ်လိုရှိတော့ဟာဒီမေခွန်းဟိုအနောက်နိုင်ငံမှာလဲခန္ဓာကြာပဲ။အော်စာတက်တယ်မတက်ဘူးဆိုတာဘယ်ဟာကိုစတန်ဒတ်ထားပြီးတော့ဘယ်ဟာကိုနမူနာယူပြီးတော့အဘိဓမ္မာတက်တယ်မတက်တယ်အဲ့လိုပြောတာ။အော်Oxford မှာ professor တယောက်ရှိတယ်မရှိတော့ခုတော့သုံးသွားပြီ။သူကအသက်12နှစ်တုန်းကလေးကသူ့ကိုသူဗုဒ္ဓဘာသာလုပ်တယ်။အတန်းကြောက်မှာဗုဒ္ဓဘာသာကြောင့်လည်းသင်ရပြီးတော့သူ့ကိုသူဆုံးဖြတ်တယ်။ဒီတိုင်းဆိုရင်တော့ငါရဲ့အမြင်နဲ့ငါရဲ့အယူဆကခရိယနဲ့မဖြစ်နိုင်ဘူး။ဗုဒ္ဓဘာသာသူ့ကိုသူဗုဒ္ဓဘာသာကျင်းတယ်။12နှစ်သားကလေးကသိတယ်။နောက်ပိုင်း Cambridge တက်ပြီးမှသူပါဠိဗုဒ္ဓဘာသာအသင်ပြီးတော့ဆရာလည်းလုပ်တယ်မန်ချက်စတာမှာလုပ်တယ်နောက်ဆုံးအော့စဘာသာလုပ်တယ်ပရိုဖက်ဆာလန်စ်ကာဆန်ဆိုအဘိမာတယန်ကျန်ပါဠိလည်းယန်ကျန်ချင်းသူမဆုံးခင်အထိုင်ဝမ်မှာလေဟောဖောက်ဆရာတော်ဘုရားကြီးနဲ့ခြေရင်ဖောက်ဆရာတော်ဘုရားကြီးနဲ့ဒီသမထအကြောင်းနဲ့ဇန်အကြောင်းနဲ့ဆွေးနွေးသေးတယ်ထိုင်ဝမ်ဒီမေခွန်းနဲ့ပတ်သက်ပြီးတော့သူပြောတဲ့ဟာလေ simple ဖြစ်တာပြောတာလေ။ဒါကစာစိတ်ဝင်စားတဲ့လူဟာတရားထိုင်မယ်ဆိုရင်စာတက်ဖို့လိုတယ်။စာစိတ်ဝင်စားတဲ့လူဟာမလိုပါဘူး။အယံရှင်းသူပြောတာအယံရှင်း စာတင်နဲ့စာအများကြီးတင်ထားတဲ့ဆရာတော်တွေသူကဟို theory နဲ့လေဒီတော့ဟိုသွားရင်ဘယ်နှလန်းသွားနိုင်လဲအဲ့ဒီညီပုံတို့အရင်ကြက်ထားတာအရင်ကြက်ထားတယ်သွားတော့မသွားဘူးအရင်ကြက်ထားတယ်အော်တော့ဟိုတကယ်သွားတတ်တဲ့ပုဂ္ဂိုလ်နဲ့တော့တဲ့သွားတဲ့ခါကျတော့ဟိုတပားကသူသွားတဲ့လမ်းအတိုင်းသူခေါ်သွားတယ်
ဒီနောက်လိုက်တဲ့ဘုံရံလည်းပဲသူ့ရဲ့ခေါင်းထဲမှာမြေပုံအများကြီးသူရှိတယ်။အဲ့တော့လမ်းတိုင်းလမ်းထဲမှာသူကမိခွန်းနဲ့တွေ့ထုတ်တယ်။ရှင်မြတ်ဒီလမ်းဟုတ်လားဟုတ်ပဲလမ်းနဲ့သွားလို့ရတယ်ထင်တယ်။အဲ့လိုဟုတ်ဒါကစတတ်တဲ့ပုဂ္ဂိုလ်။ထားကြောင့်တရားသွားထိုင်နေနေရမှာစတတ်တဲ့ဇာတော်တွေစတတ်တဲ့တန်ဃာတို့တွေဆိုရင်တည်းတမာရီတက်တာသူကနည်းနည်းလေးနေนี่บาบาจังဆိုတော့သူဟိုဇယိုက်ကကိုယ်ကဝိတ္တဇယိုက်ဆိုတာက intellectualizing တော့လုပ်တာဒါပေမဲ့တစ်ချိန်မှာတော့သူ့ခီးနဲ့သူသူ့သူရောက်သွားပြီဆိုရင်သူကလက်တွေ့တလန်းဒီမြေပုံတစ်ခုမြေပုံတော့ပါတယ်လမ်းနေများတယ်လက်တွေ့တလန်းရှောက်ကြည့်လိုက်ရှောက်ကြည့်ခြင်းအပြင်တခြားလမ်းတွေလည်းပဲကြီးလို့ပဲခီးရောက်စေမှာပဲဆိုပြီးတော့ तू ကယုံကြည်မှုဖြစ်သွားတယ်။အဲ့ဒါကြောင့်မလို့ तू ကလမ်းတလမ်းတည်းပဲရှောက်ဖို့ပဲမယ်။ကျန်တဲ့လမ်းတွေနဲ့ပတ်သက်ပြီးတော့တခြားလူတွေကိုလမ်းညွှန်နိုင်တဲ့အနေအထားမျိုးရှိတယ်။ဒါကတော့စာတတ်တဲ့လူပေါ့။စာလည်းတတ်တယ်လက်တွေ့လည်းရှိတယ်။ထိုင်းနိုင်ငံအချမ်းချမ်းဆရာတော်က तू ကစာသင်တာတိတ်အားမပေးဘူး။ကျင်းကျင်းစင်ကျင့်စဉ်လို့တော့ရဆရာကျင့်ကြံတယ်အဲ့ဒီဆရာတော်ကြီးတော်မှာဗာပြောဆိုတော့တရားကျင့်ပြီးတော့စာပြန်ဖတ်တယ်ဆိုရင်မိမိရဲ့ကိုယ်တွေကိုသူများပြန်ပြောပြရနေရမှာဟောပို့ပြီးတော့ရှင်းအောင်ပြောပြတတ်တာဟောတဲ့အဲ့လိုပြောတယ်ဒါကြောင့်တချို့ဆရာတော်ကြီးတွေကသဘောအဖြစ်ရွှေတောင်ခုံဒီကျေးဇူးရှင်ဆရာတော်ဘုရားဒီဘဒ္ဒနပန္ဒီတပြုဝန်သားဆိုရင်ပရိယမကင်းသောပฏิပတ်မကင်းသောပရိယတရားထိုင်မှုနဲ့မကင်းတဲ့စပေလေးလာမှုစပေလေးလာမှုနဲ့မကင်းတဲ့တရားထိုင်ဖြစ်တော့အဲ့လိုမျိုးစဉ်ပို့ကောင်းတယ်လို့ဆရာတော်ရတဲ့ယူဆဘုံဘုံရဲ့မေရောရဲ့စာမဖတ်တဲ့စာမဖတ်တယ်တရားတွေနားတယ်ငါတို့ဘလောက်နားလဲဆိုတော့အဲ့ဒါတော့ဘုံမပြောတတ်ဘူးသူဟိုနေဘုဒ္ဓရာရှိတယ်လောက်ရှိတယ်တို့ခက်မှာဒီမိန်ကလေးတွေသူရဲ့ဦးလေးဆိုရင်ကိစ္စဖတ်ပုဂ္ဂိုလ်ဒီကျန်းစာဖြူစုပုဂ္ဂိုလ်အမျိုးသမီးတွေမိန်ကလေးကြတော့အကြောင်းမဖို့သူအကြောင်းမတတ်ခဲ့အောင်ဒါပေမဲ့သူစေစကံအကျဉ်း27ကျဉ်း22ကျဉ်းမှာသူထိုင်ကုန်တယ်စေစကံအဲ့ဒါမင်းကုန်းနဲ့မူလမင်းကုန်းကြီးနဲ့ထိုင်ကုန်တယ်အဲ့ဒါတောင်ဆုံးခန့်ဒီမှာသူက cirrhosis ဖြစ်တာလေအသေးချောင်ယောဂဖြစ်တာအဲ့ဒီကနေပြီးတော့ဝေဒနာပြင်းထန်လာပြီးတော့ဒီနာတာလည်းအရန်နာပဲအဲ့ဟာကို morphine မသုံးပဲနဲ့ဝေဒနာနုပတနာအသုံးပြုပြီးတော့သူကြည့်သွားလူကြည့်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သူကစာမတက်ဘူးတရားတစ်ခုပဲထိုင်မသူ့အတွက်ကတော့အလုပ်ဖြစ်သွားတာဘုံဘုံကနော်သားဖြစ်တဲ့ဘုံဘုံကစာတွေအများကြီးဖတ်ထားတယ်သူ့လောက်တရားမထိုင်ရလေဟုတ်တယ်မလားသူတရားမထိုင်ရလေဆိုတော့ဝေဒနာဖြစ်လာတယ်ဆိုရင်ဝေဒနာကြီးရဖြစ်နေတာကိုယ့်အကူအဲ့ဒီက manage လုပ်လို့ရလားမရလားဆိုတော့ကိုယ်တက်တည်မပြရတယ်ခြေတော့ကျိုးသွားတော့ဝေဒနာအများကြီးခြေတော့ကျိုးသွားတော့လားဟုတ်ကဲ့တချို့ဘိုင်းတွေတော့မေ့စေးနဲ့လို့ဒါကဒါကျိုးချင်းတာတော့ဘုံဘုံဆေးုပ်ပြီးသွားတာဝေဒနာအတအားပြင်းတာမေခွန်းတစ်ခုကအပိဓိမာအကြောင်းနည်းနည်းမေ့ချင်ပါတယ်တဲ့ဒါနည်းနည်းမေ့ဆိုနည်းနည်းဖြေရမယ်ဒီမေခွန်းနန္တရားတို့သည်ယုတ်ကိုမိကဖြစ်သည်ဟုသိရပါသည်ယုတ်မရှိသောဘုံတွင်နန္တရားသည်မိတိကိုမိကဖြစ်သည်ပြက်ပါဖြစ်သည်ပြက်ပါသည်တဲ့နော်ဥပါဘုံဤဖြစ်သည်ပြက်ဘုံကိုလည်းဟောပြတော်မှာဗျာဒါကတော့ဓမ္မစကြာနဲ့ဒါရိုက်မဖတ်ဖက်ဘူးပေါ့နော်ဒါဒီတမဆက်ကြကို
จ้าหน่ายได้เป็นสาวกิงหาบากอภิธรรมไม่เล่นล่ะผู้ไม่ตัดผู้ธรรมสัจจะตัวอินทรลักษณะตัวนะตุที่นะตุเนี่ยลงหอบพี่တော့ยานะဖြစ်တော့အဲ့တော့ယုတ်နဲ့နန်တရားကယုတ်ကိုမိတယ်ဆိုတာဒါဒီကာမဘုံကိုပြောတာဒီ statement က it applies specifically to the realm of senses ဒီကာမဘုံနော်ဒီအာယတန6ခုစလုံးရှိတယ်ဘုံကိုပြောတယ်အာယတန6ခုစလုံးမရှိတဲ့ဘုံဒီဒီ statement က apply မဖြစ်ဘူး apply မဖြစ်ဘူးဒါမှမဖြစ်ဘူးဘာနည်းနည်းပဲမေးဆိုရင်နည်းနည်းပဲဖြစ်ရမယ်။ Now မေခွန်းတို့ကနိဗ္ဗာန်ရောက်ကြောင်းတရားစိတ်ထားတတ်ဖို့ခေါ်တဲ့တရားနဲ့အလုတ်ပေးတရားများစွာရှိတယ်။တရားသုံးမျိုးနော်နိဗ္ဗာန်ရောက်ကြောင်းတရားစိတ်ထားတတ်ဖို့ခေါ်တဲ့တရားအလုတ်ပေးတရားများလေ။သုံးမျိုးလုံးနာဖို့အရေးကြီးပါသလားတဲ့။နိဗ္ဗာန်ကဝေးသေးလို့စိတ်ထားတတ်တဲ့တရားပဲနာရနာရင်ရပါသလားဖေ။ဒါကကိုဟာကိုဝခွဲထားတာလေခတိကရခွဲထားတာနိဗ္ဗာန်ရောက်အောင်တမျိုးစိတ်ထားတက်ဖို့အတမျိုးလုတ်ပေးတရားတမျိုးဒါကတော့ဆရာတော်တွေပေးတဲ့ခေါင်းစည်းပေါ်မူတည်ပြီးတော့ကိုကအဲ့လိုနားလဲထားလို့အဲ့ဒီတရားတွေဒါသူတို့တကန့်စီလို့ကိုကယူဆထားတယ်လေနိဗ္ဗာန်ရောက်အောင်တရားဆိုရင်ဒါစိတ်ထားတက်ဖို့တရားဟောတဲ့တရားနဲ့မတူဘူးထင်တယ်ပဲဟာကပုံပြင်းလည်းမသိဘူးစိတ်ထားထပ်ဖို့နည်းနည်းနှိမ့်နေတယ်ဒါမျိုးဖြစ်သေးတယ်ဟုတ်တယ်မလားအမျိုးဖြစ်သေးအလုတ်ပေတရားဆိုတော့ဒီထဲမှာနိဗ္ဗာန်ရောက်ချောင်းဆိုတော့မကြင်ညာဘူးဒီတရားဆိုတော့အလုတ်ပေတရားဆိုပြီးတော့ကြင်ညာဒီတရားအလုတ်နိဗ္ဗာန်ရောက်ချောင်းလို့ပြောရင်ရမှာမဒီမရောက်ထင်တယ်အကြရင်တော့ဆရာတို့သူ့အတူထဲ့မယ်ခုကျတော့မထဲ့ဘူးအလုတ်ပေတရားလို့ပဲတရား perception နည်း perception နည်းဒါကြောင့်ဒီနေရာမှာနိဗ္ဗာန်ဆိုတာဘာပြောတာတော့အလုတ်ပေးတာဘာအတွက်ပေးတာတော့အလုတ်ပေးတရားပေးတယ်နော်ဘယ်လိုမှတ်ပါအာယုံအာယုံနဲ့စိတ်နဲ့အာယုံနဲ့အမြဲတမ်းတွေ့တယ်အပြင်အတွင်းလောကအပြင်လောကအမြဲတွေ့တယ်တွေ့တဲ့အခါမှာဒီအာယုံကိုဘယ်လိုခိုင်တွဲမယ်ဆိုပြီးတော့အလုတ်ပေးတင်တယ်အဲ့ဒီညင်တဲ့ခါမှလည်းပဲငါဆိုပြီးတော့မညင်နဲ့ဒါယုတ်တရားလို့ညင်နိုင်ဒါကြတော့ဒီယုတ်တရားကိုသွားပြီးတော့ယံဖြစ်တဲ့နန်တရားသွားပြီးတော့တတ်မှတ်တဲ့နန်တရားဒီလိုညင်နိုင်သွားပြီးတော့ဟုတ်ဒီမနာလို့ဝန်တို့ဖြစ်တဲ့ဖြစ်စိတ်ဒီလိုညင်နိုင်ဒါယုတ်နဲ့နန်နဲ့ညင်နိုင်ဒါအလုတ်ပေးတရားတွေပေါ့အဲ့ဒီတရားအဲ့လုပ်ပေးတရားနာခြင်းစိတ်ထတတ်သွားတယ်စိတ်ထတတ်တရားဖြစ်သွားစိတ်ထတတ်ရင်နိဗ္ဗာန်နဲ့ညီတော့ဘာလို့ဆိုတော့အင်းဟိုလောဘအသိမဖြစ်တော့လောဘ၅ခြင်းဖြစ်မယ်ဟာ၄ခြင်းလည်းဖြစ်သွားတယ်ဆိုတော့နစာခံရင်ပို့နှီးသွားတာပေါ့ဟိုကနေဟိုရိုးရိုးတင်ချာနဲ့တွေ့နေနိဗ္ဗာန်နဲ့နစာခံပို့နှီးသွားတယ်အဲကြောင့်စိတ်ထတတ်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်ချောင်းလမ်းကြောင်းပေါ်မှာရောက်နေတာ။နော်။ဒီတရားတွေကအထူးထူးပဲ။တနည်းအားဖြင့်ပြောမယ်ဆိုရင်စိတ်ထတ်တက်ဖို့ကဲဒါ emotion management ဆိုလို့ပြောတယ်။အသုံးပြုတဲ့စကားလုံးကတော့ဟိုအနောက်တိုင်းဆန်တာပေါ့။အခုခက်ပညာတတ်တွေဒီဒီအနောက်တိုင်းမှာအထူးထူးအနောက်တိုင်းမှာဆိုရင် psychology အများကြီးစိတ်ဝင်စားကြတယ်လေ။ဟာဗတ်တက်ကတော့ဒီနေ့တော့ positive psychology အကြောင်းသင်မယ်ဆိုတော့ဘာမောခံပြောက်ခါကြောညာတယ် positive psychology ပေါ်လာတဲ့မြန်ချာလေးနဲ့20လောက်ပဲရှိတယ် positive psychology ဘာတင်ပင်းဆိုတော့ဒီကယုဏရဲ့တန်ဖိုးတွေနော်နောက်ကိုချင်းစာတန်ဖိုးတန်ဖိုးတွေဒါမျိုးတွေကိုအားပေးပြီးတင်ပြတာပေါ့
စီးပွားရေးလောကမှာတော့ဒါတွေကမပါဘူးလေစီးပွားရေးလောကမှာအသုံးပြုတဲ့ psychology ကတမျိုးကို consumer psychology တို့ကတော့အဲ့ဒါတမျိုးဒါ positive psychology ကသင်ပြခဲ့တော့ကျောင်းသားတွေကျောင်းသူကျောင်းသားတွေအဲ့ဒါကိုစိတ်ဝင်စားပြီးတော့ subscribe လုပ်တာလေ share ကြော်ရတယ်အခမ်းမဆန့်ပြောပြီးတော့ဒီအဲ့ဒီဆရာဒီစာပြရတယ်ဆိုရင်10မိနစ်10မိနစ်လောက်ကြာရင်2မိနစ်လောက်သူကရက်ပြီးတော့ကျောင်းသားတွေကို tourist စိတ်ကိုသူတို့ပြန်ပြီးတော့ဆန်းစစ်ခိုင်းအရန်ပေါ်ပြ Harvard University ရဲ့တမိုင်းမှာအကြီးဆုံးအတန်းဒီဆုံး class အဲ့ဒါ positive psychology အနောက်နိုင်ငံမှာအဲ့လိုမျိုးတွေဖြစ်နေတဲ့ခါကျတော့ဘုန်းတော်အနောက်နိုင်ငံမှာနေ့20လောက်ဌာနပြုဟိုနေ့တဲ့ဘုန်းကြီးဆိုတော့သူတို့နားလက်အောင်နေပါဟောက်ရောက်ကြောင်းတရားဟောမယ်အဲ့ဒါဟို a sermon leading to nibbana အဲ့လိုသွားပြီးတော့ကြုံညာဘယ်သူမှမလာဘူးဘယ်သူမှမလာဘူးဒါကြောင့်မလို့ mindfulness and positive managementသတိပဋ္ဌာန်နဲ့ emotion ကို manage လုပ်တာဒါက positive thinking အဲ့လိုမျိုးလုပ်တဲ့ခါကျတော့လူတွေကလာတယ်လာတဲ့ခါကျမှဗုဒ္ဓကဘယ်လိုဟောပါလဲအဲ့ဒါလည်းပဲနိဗ္ဗာန်ရောက်ချောင်းစိတ်ထက်ထအောင်ဟောတာပဲအဲ့ဒါလည်းပဲ emotion တိလို့ဖြစ်ပေါ်လာတယ်ဆိုရင်အဲ့ emotion ကို3 4နဲ့သွားပြီးတော့သိလိုက်ပြီးတော့အကောင်းဆုံးမူဖြန်တဲ့ judgment တော့မလုပ်နဲ့အဲ့ဒါကိုဒုက္ခလို့မြင်ပြီးတော့ကိုယ့်အကူခယူနာပြအောင် compassion ပြအောင်လုပ်ဒါအလုပ်ပေးရမယ်အလုပ်ပေးရမယ်ဒါကြောင့်နိဗ္ဗာန်ကဝေးသေးလို့စိတ်ထက်တဲ့တရားပဲနိုင်ရပါလားဆိုတော့နိဗ္ဗာန်ဝေးသေးရင်စိတ်ထက်တဲ့တရားလည်းဝေးပါအလုပ်ပေးရလည်းဝေးပါဒီ၃ခုစလုံးကနင်းအကုန်နင်းဝေးအကုန်ဝေးနောက်မေခွန်းတို့ကမုဒိတာကမ္မထာနဲ့သတိပဋ္ဌာန်တရား၄ပါးဆက်နွယ်ပေးပါတဲ့မုဒိတာကမ္မထာဓမ္မသင်္ကပ္ပမင်္ဂန်နဲ့တွေးခေါ်မင်္ဂန်နဲ့စိတ်ခံစားမှုဆိုတာမြတ်စွာဘုရားကတော့ဒီ negative term တွေသုံးပြီးတော့ပြောထားတယ်အကျံမဖတ်တဲ့အတွေ့အကျံမဖတ်တဲ့စိတ်ခံစားမှုအဖြတ်သဘောမဆန်တဲ့အတွေ့အဖြတ်သဘောမဆန်တဲ့စိတ်ခံစားမှုမတွေ့တာတဲ့အတွေ့နော်မတွေ့တာတဲ့စိတ်ခံစားမှုအဲ့ဒီလိုတုံနေအဲ့ဒီဟာကိုပြန်ပြီးတော့ဟို do's and don'ts ပုံစံမျိုးနဲ့ပြန်ပြောဆိုဖျား don't ပုံစံမျိုးနဲ့ဟောထားတာအဲ့တော့ do ပုံစံမျိုးနဲ့ပြောရင်ပရမသုံးနအကျမ်းမဖက်တဲ့အတွေးနဲ့အဖြစ်သဘောမဆန်တဲ့အတွေးအဲ့ဒါမေတ္တာကိုပြောတာမေတ္တာနော်ဟိုလူတယောက်အိတ်ကောင်းဒီလက်ကင်လက်ဆွဲအိတ်ကောင်းလေးဝတ်ဝတ်လာတယ်ကိုယ်စိတ်ကသူ့ကိုသူ့အိတ်ကိုမြင်ပြီးတော့ဟိုမနာလိုစိတ်ဖြစ်တယ်မခံကျင်တဲ့စိတ်ဖြစ်တယ်အဲ့ထက်ပို့ပြီးတော့စေကြီးအိတ်မှာဝယ်ပြမယ်ငါတုံးပြမယ်အဲ့ဒီစိတ်ဝင်တာ disruption ဖြစ်သွားပြီပြပါတာဖြစ်သွားပြီအဲ့လိုမဖြစ်ဘဲနဲ့ကိုယ်မုဒိတာဖြစ်လိုက်တယ်ဆိုရင်အော်သူအိတ်လေးကောင်းတယ် congratulation လုပ်တယ်စိတ်ထဲမှာလည်းနိမ့်နိမ့်ခါခါဝန်းတာတယ်အဲ့ဒီလိုဖြစ်တာတာမသင်္ကပ္ပဖြစ်နေတယ်တာမသင်္ကပ္ပဖြစ်နေဘာဖြစ်လို့ဒီလိုဖြစ်တာတော့ဆိုတော့အိတ်လိုချင်တဲ့ပုဂ္ဂိုလ်နော်ထဲ့ဆက်ရှိတဲ့ပုဂ္ဂိုလ်သူအိတ်ရှိရင်ဒါသူ့အတွက်ဒုက္ခနေတာပေါ့အမြင်မှန်လို့ဒုက္ခမျက်လုံးနဲ့ကြည့်တယ်ဒုက္ခနဲ့တကယ်ကြည့်တော့ကတော်ရေကြီးတခါလဲအခမ်းအနတက်တယ်လူတရားလောက်ရှိတယ်အဲ့ထက်မှတယောက်တော့ကတော်ကလက်ဆွဲမပါဆိုမျက်နှာငယ်တယ်မဟုတ်ဘူးဟုတ်တယ်မလားအဲ့ဒါကိုကကျူးနာလေးဖြစ်ပြီးဩဒီမှာသူများလိုပဲလက်ဆွဲလေးပါလာတယ်
မုဒိတာဖြစ်ပြီတတိပဋ္ဌာန်ထဲမှာမြတ်စွာဘုရားကတတိပဋ္ဌာန်ရှုတယ်ဆိုတာတဲ့နော်ဝေဒနာကိုငါဆိုပြီးတော့မကြည့်ဘူးသူဆိုပြီးတော့မကြည့်ဘူးဘာနေနဲ့ကြည့်ရမှာဆိုတော့တော့တာကယုတ်တရားပဲကာယတာကဝေဒနာတာကစိတ်အတွေ့ခံစားမှုစိတ်ဓာတ်တာကသူတဘာဝတရားဓမ္မအဲ့လိုကြည့်ရအဲ့လိုကြည့်တဲ့နေရာမှာကြည့်နိုင်အောင်ကြည့်နိုင်အောင်အမြင်မှန်အတွေ့မှန်နောက်ပြီးတော့တတိသမာဓိဝိရိယအဲ့ဒီ၅ခုကိုဓာတ်လိုက်စဓာတ်လိုက်ဟိုနေစပို့ပွားများမယ်အဲ့တော့ဘာမောကရုပ်ဆရာတော်ရဲ့တတိပဋ္ဌာန်အဲ့ဒီအချင်းချုပ်ကိုလေးမှာပေါ်ခေါ်ထားတယ်ဟာလေစအောင်လက်ထွက်နေအဲ့ဒါအဲ့ဒါဖတ်ကြည့်ရအောင်ဟာတချို့ဖိုင်းနေကြတော့ဟာဘာမောကရုပ်ဆရာတော်ကြီးရတိရဘူးဆရာတော်ကြီးရအဲသတိပဋ္ဌာန်ကိုပြန်ပြီးညွှန်ထားတယ်အာဘောက်ဆရာတော်ဘုရားကြီးတို့မာစီဆရာတော်ဘုရားကြီးတို့ခေါ်ထားတာလေညာရှိပါတယ်ဘောကိုဆရာတော်ဘုရားကြီးတို့အဲ့တော့သတိပဋ္ဌာန်တုတ်ထက်မှာပါတဲ့ပါဠိကပါတော့ဆိုတော့ဝိနေယလောကေအဘိဇ္ဇာဒေါမနတံအဲ့ဒီ quality 5ခု ਨੇ တချို့ကတော့ဟို term ဒီပါဠိ term ကတော့အရိယမက်ကင်ပေါ့ကွာဝိပဿနာမက်ကင်အဲ့5ခုအသုံးပြုပြီးတော့ emotion တစ်ခုကို tame လုပ်ရမယ်ဆုံးမှာ manage လုပ်တခုကအဘိဇ္ဇာတော်တော်ကိုပြင်းထန်တဲ့လောဘအဘိဇ္ဇာပြာပါဒတော်တော်ကိုပြင်းထန်တဲ့ဒေါသအဖန်ဖန်ဖြစ်တဲ့ဒေါသတော်တော်ကိုအားကောင်းတဲ့ဒေါသဒီပြာပါဒကနော်ဒီအဘိဇ္ဇာပြာပါဒတော့တကယ်လို့ကိုကမုရိယာဖြစ်တယ်ကိုတော်လည်းမုရိယာဖြစ်တယ်သူများတော်လည်းမုရိယာဖြစ်တယ်ဆိုရင်တောင်းတန်ရောအဘိဇ္ဇာမဖြစ်တောင်းတန်ပြာပါဒမဖြစ်တတိဖြစ်တယ်ဆိုရင်မူရိဒာနဲ့ဖြစ်လွယ်တယ်မူရိဒာနဲ့ဖြစ်လွယ်တယ်ဒီပေါ့မူရိဒာကမ္မထာနဲ့သတိပဋ္ဌာန်ပြည်ဒါကနောက်ဆုံးမေခွန်းလိုချင်တာအခက်အခဲရှိကတစ္ဆာဆို၍ဆူတောင်းလို့ဖြစ်သည်ဟုဆိုပါသည်မြေကြီးအတွက်ကြောင့်ဖြစ်ပါသည်ဒါလည်းဟိုတမဆက်ချာအပြင်ဘက်တို့ရောက်ပါတစ္ဆာဆိုတဲ့ဟာကဒီတိစ္ဆာလေးပါနဲ့မဆိုင်ဘူးနော်တိစ္ဆာလေးပါနဲ့မဆိုင်မန္တာကိုဆိုရင်စိတ်အင်အားရှိတယ်အဲဒီစိတ်အနေပြီးတော့ကိုလှုပ်ချင်တဲ့ဟာကိုကဖြစ်စေတဲ့အရာမျိုးဖြစ်စေဒီဟိုတင်ပေါ့ဟိုဖြစ်စီတယ်ပေါ့အလိုဖြစ်စီတယ်ပေါ့ဒီနေရာချင်းပြောမယ်ဆိုရင်အမှန်တရားကိုဆိုရတဲ့ပုဂ္ဂိုလ်အမှန်တရားကိုရင်ဆိုင်ရတဲ့ပုဂ္ဂိုလ်ကသူစိတ်အမှန်တရားကိုလက်ခံပြီးသားဆိုတော့ဘလောင်မလဲမဖြစ်တော့တမာတိတော်တန်ရှိတယ်တော်တန်ရှိအဲ့ဒီအမှန်ကလည်းပဲသူကတခါတခါအကောင်းဟုတ်ရှင်မဟုတ်တာအကောင်းမဟုတ်ပေမဲ့အမှန်နဲ့ဆိုရင်တစ္ဆာဖြစ်တယ်လို့အစားတော့ဆိုတယ်ရန်ကုန်သာသနာတက္ကသိုလ်အကဘာအယနန္ဒပရိသေဌာနတက္ကသိုလ်မှာ PhD စာရင်းခုရှိတယ်ပါဠိလိုအရေးကပိဋကတ်ကျမ်းစာထဲမှာဟိုတစ္ဆာကျင်းဆိုခြင်းနဲ့ပတ်သက်ပြီးတော့ကြည့်တာဟိုကြည်ရတဲ့ဆရာတော်ကအဲတော့ဘုံမဝင်ဆရာပါဘူးအဆရာတော်ဦးထေရိန္ဒဒေါက်တာထေရိန္ဒဆိုတာပါဠိဌာနရဲ့ဌာနမှုပေါ့အခုလက်ရှိဌာနမှုအကျေတိခြင်းတော့အဲ့စာရဖတ်ပဲဘုံမတစ်ခုပြောပြခြင်းတာတိစ္ဆာဒါကတော့တော်တော်များများတည်တယ်လူနှစ်ယောက်ရှိတယ်တဲ့တငယ်ချင်းနှစ်ယောက်တနေ့ခြားတော့တယောက်ကတောထွက်ပြီးတော့ยติဖြစ်သွားတယ်ပေါ့ยติဝတ်တရားချင်းသူဇဏတ်တယောက်ကတော့မိမ့်မှယူပြီးတော့ကလေးရတယ်ကလေးတယောက်ရတယ်
တနေ့ကျတော့သူ့ကလေးနေမကောင်းတော့ဆရာဝန်စီခေါ်သွားဖလို့ဆရာဝန်ထဲလက်လျှော့ပြီးအဲ့နဲ့ဘာမတတ်နိုင်တော့လို့သူ့ရဲ့တငယ်ချင်းရေတေးကြီးစီခေါ်သွားတယ်ရေတေးကြီးစီခေါ်သွားတဲ့ခါကျတော့ရှင်မြဒီပြီတော့ရဲ့သားလေးကဒီလိုဖြစ်နေတယ်နေမကောင်းဖြစ်နေတယ်ဆေးဆရာလည်းပဲလက်လျှော့ပြီးရှင်မြကူညီပါဦးရေတေးကြီးကလည်းဆေးမကုတာအဲ့တိစ္ဆာဆိုမယ်ပေါ့တိစ္ဆာဆိုဆိုတော့သူတိစ္ဆာဆိုသူတိစ္ဆာဆိုပြီးတဲ့ခါကလေးရဲ့ယောဂသုံးဖို့တဘောပြောင်းပါတယ်အဲ့ဒါနဲ့ခမားကအဖေဆိုတော့ခမားလည်းဆိုဆိုတော့သူလည်းဆိုဆိုတော့နောက်ထပ်တဘောပြောင်းပါတယ်နောက်အမေလည်းဆိုကအမေလည်းတိစ္ဆာဆိုရခါကျတော့ပြောင်းသွားတယ်သူတို့ဆိုတဲ့တိစ္ဆာပြောပြเจตยะบาสูรเนาะเจตยะวุฒาเด้เนาะเจตยะจ้ะตะแยมะไม่เปียวอูเจตยะพวกนั้นตะแยมะไม่เปียวติติสาสกาจังติกะเลจำมาซาสิเอ้อน่ะกะเลอ่ะต้องพุทธบุญโยคะเปี่ยวไปเอ้อน่ะอเผ่ไอ้เนี่ยแลยอดกันจ้ะเนาะอเผ่อ่ะติสาสูรเนาะอมันสูรอ่ะอมันเปียเนี่ยဒီသေးစီလာလာလာတကယ်မကြည့်နိုင်ဘူးဤသစ္စာစကားကြောင့်ကျွန်တော်ရဲ့အသားကျမ်းမဆိုဆိုတော့နောက်ထပ်ကျန်တဲ့နှစ်ပုံတစ်ပုံပြောတာအဲ့ဒါနဲ့အမေပဲကျန်တော့တယ်သစ္စာဆိုအမေကပါဆိုဆိုတော့ဒီလူကြီးနဲ့ပေါင်းတာပေါင်းတာတဲ့စမနည်းနည်းမှမချစ်ဘူးဤသစ္စာစကားကြောင့်ကျမရဲ့သားလေးယောဂဖြောက်ခင်းပါစေဆိုတော့လုံးဝဖြောက်သွားတယ်နာကြတော့မကောင်းဘူးအမှန်ဆိုတော့အစွမ်းထက်တယ်ပေါ့ကဲအားလုံးကျမ်းမှချမ်းသာကြပါစေ